နယ်သာလန်နိုင်ငံပြည်သားမျိုးမှာအော်တိုဘာလ22ရက်နေ့နယ်သာလန်စံတော်ချိန်ည7:00ခန်းနဲ့နယ်သာလန်နိုင်ငံသားတွေကိုမြမနှွေဦးတော်လိုင်းရဲ့ပတ်သက်တာတွေတွေးဆောင်ရှင်းလင်းပွဲကိုမွန်ဒီရယ်စင်ထရယ်ခန်းမဆောင်မှာကျင်းပခဲ့ပါတယ်ဒီပွဲမှာနှွေဦးတော်လိုင်းရဲ့ပတ်သက်ပြီးရှင်းလင်းပြောကြားတာမြမရင်မြင့်ချင်းမှုနိုင်ငံရေးတမိုင်းအချင်းချုပ်တွေကိုဆွေးနွေးတာနဲ့မှတ်တမ်းရုပ်ရှင်
Netherlands နိုင်ငံမှာရှိတဲ့ Compassive Form မြန်မာဆိုတဲ့ဥစဉ်တို့ရဲ့ Stick Team အဖွဲ့အစည်းနဲ့ဒီ Mondes Central ရဲ့ Buddy to Buddy ဆိုတဲ့အဖွဲ့အစည်းတွေပူးပေါင်းပြီးတော့မှ Netherlands မြန်မာတွဲဆုံပွဲလုပ်ကြတာပါအဲ့တော့ဒီတွဲဆုံပွဲကိုဥစဉ်တို့မြန်မာတွေဘက်ကလည်းသာသလိုဒီ Netherlands သားတွေကလည်းအများကြီးဒီမှာလာပြီးအားပေးကြပါတယ်တော့ Netherlands မြန်မာတွဲဆုံပွဲဆိုတာမြန်မာပြည်ရဲ့အဓိကဖြစ်ပျက်နေတဲ့ကိစ္စတွေကိုဥစဉ်တို့ကတင်ပြဆွေးနွေးပြီးတော့မှသူတို့ရှေ့ရတဲ့အကူအညီတောင်းတာပါသူတို့တက်ဆွမ်းသမျှအကူအညီနိုင်အောင်လို့ဗမာပြည်ရဲ့ဖြစ်ပျက်နေတဲ့ကိစ္စတွေကိုလည်းသူတို့တွေသိစေခြင်းဖြစ်ပါတယ်အဲ့တော့ဒီအဖွဲ့အစည်းကဥစဉ်တို့ Stick Team ရဲ့ Compassive for Myanmar Stick Team ရဲ့ပထမဦးဆုံးခြေလှမ်းလည်းဖြစ်ပါတယ်ရွေဦးတော်လိုင်းရဲ့အကြောင်းရှင်းပြပြီးတဲ့နောက်မှာမြမယဉ်ကျေးမှုအကအလာတွေကပြတာမြမရိုးရအစားအစာတွေအခန့်ကျွေးမွေးတာနဲ့ရမငွေရှာဖွေတာတွေကိုပြုလုပ်ခဲ့ပြီးနယ်သာလန်နိုင်ငံသားတွေကလည်းပူပေါင်းဆောင်ရွက်ကြပါတယ်အခုပွဲကိုမြမအရေးစိတ်ဝင်စားသူနယ်သာလန်နိုင်ငံသား150လောက်တက်ရောက်ခဲ့ကြပါတယ်ရှင်ကျေးဇူးအစိုးရအနာကို1960ခုနှစ်ဘုန်းကြီးဝင်းတဲ့အခွဲကအာနာသိမ့်နောက်ပိုင်းမြန်မာနိုင်ငံကအထက်ကအနောက်လက္ခဏာဆောင်တဲ့အတန်းကြီးဖြစ်ခဲ့ပါတယ်